ဒီနေ့မှာတော့ဆရာကအင်္ဂလိပ်လို့ဆိုရင်တော့9ရက်နေပေါ့ဟုတ်လားတစ်ဆောင်မုန်းလာပြီးနေအတွက်တစ်ဆောင်မုန်းလာပြီးနေမှာလုပ်လို့ရတဲ့ရေဒီယာရှုပ်အဆင်ပြေစရာရေဒီယာနဲ့ဆရာပြီးမဲ့ရေဒီယာအထောက်ပံ့ဖြစ်စေဖို့အတွက်ဆရာကဒီရဲ့ရေဒီယာလေးကိုပြောပေးပါမယ်နော်ကျမ်းမာစီလိုတဲ့သူတွေမကျမ်းမာဖြစ်နေကျမ်းမာစီလိုတဲ့သူကမိမိအိမ်ကဘုရားမှာရေတက်စေတက်ပေရတယ်အသက်က40ဆိုရင်ရေကခွက်က40ပေါ့ဒါပေမဲ့အကောင်းဆုံးကတော့တက်ညွန်တက်ပေတာမျိုးအညွန့်ဖြစ်နေအောင်လို့တက်ညွန်တက်ပေတာမျိုးကပိုကောင်းတယ်ပညာလိုတဲ့သူကဉာဏ်ပညာဆိုမှတော့အနိုင်အဆာမရှိဘူးပေါ့ပညာလိုတဲ့သူကဖလားလူရတယ်နော်လိုအပ်တဲ့နေရာမှာလုပ်ငန်းကိန်းကလမ်းစပြောင်းနေတဲ့သူကမီးအိမ်လူရတယ်အောင်မြင်စေလိုတဲ့သူကဖုန်ကြီးကြောင်းကိုတော့တစ်ခေါက်သွားရမယ်နော်ဟုတ်လားဆရာရှင်ငွေလဲပြီးလက်ဖွင့်တော့မယ်တဲ့ကျေးဇူးတင်ပါတယ်ဆိုတော့နော်ဆရာရှင်လွှဲပြီးသွားရင်တော့ဆရာဗဇက်ကရစီဆိုပြီးတော့နော်များများသာလွှဲသိမ့်တစ်ဆောင်တော့ဆိုတော့အောင်မြင်တဲ့လူကအောင်စီကိုတီးရမယ်ဖုန်ကြီးကြောင်းနေမှာရှိတယ်ဗောဆရာတို့ဟုတ်လားအဆရာတို့တွေ့ဘူးမှာဗာနော်တချို့ဆိုလို့ရှိရင်တုတ်ချောင်းအင်းနေနဲ့တီးရပေါ့အောင်စီတီးရတယ်အောင်မြင်စီလိုတဲ့သူကနော်အေးချမ်းလိုတဲ့သူကတင်ကန်းလူပါပါတယ်မိဘနှစ်ပါးကိုယေရှုတင်ကန်းလူပါပါတယ်နော်တီဘောကကြည်နေပါတယ်တဲ့ပြီးတဲ့အခါဘေးကင်းလိုကဘုရားကျော်လူပါပါတယ်မြတ်စွာဘုရားမှာဘေးကင်းလိုကနော်ခရီးထွက်တဲ့သူတွေလည်းလူလို့ကောင်းပါတယ်နော်ဖူးစာပေါ်လို့ရင်အဲ့ဒီကလာပြီးနေမှာငါးစာကျွေးလက်ခုပ်လက်ဝါးတီးပြီးတော့ဆူတောင်းမှာနော်ငါးစာကျွေးပြီးလက်ခုပ်လက်ဝါးဆူတောင်းမှာအရာရာအစင်မပြေဘဲနဲ့လုပ်ငန်းကိန်းကနဲ့ပတ်သက်လို့အဆက်အစအရာရာအထစ်အငော့ဖြစ်နေတဲ့သူတွေကရှော့မွေသွားအောင်လို့ဖုန်ကြီးယဟန်တကယ်လိုအပ်နေတဲ့သူကိုငါးစာကျွေးရပါတယ် sorry ဟိုဖုန်ကြီးယဟန်တွေကိုတကယ်လိုအပ်တဲ့သူကဖဏတ်လူရတာပေါ့ရှော့မွေသွားတဲ့သဘောပေါ့ဗျာနော်ဖဏတ်လူတော့ရှော့မွေသွားတဲ့သဘောပေါ့အသက်ရှည်စေဖို့အားလွယ်လွယ်လေးဆေးဝါးလူရတယ်နော်လက်ပွင့်စေဖို့လက်ပိတ်နေလက်ပွင့်ရတယ်နော်စတိလက်ပွင့်ရတယ်နိုဝင်ဘာဟာ6ရက်လက်တစားမုန်းလက်ပြီးကြော်တရနေ့ရလက်ကြံနိုင်ပါတယ်ပြင်းဝင်ရကြည့်နေပါယေရှုပါဆိုတော့ဇာငဲမိပါတယ်ဒီနေ့မှာတော့ဇာကအဆက်ဆက်ရရလက်ပိတ်နေတဲ့သူတွေရေဒီယာကြီးဖော်ပြပေးပါမယ်နော်ရှေ့ဇာဒင်းကျော်လက်ပြီးကလည်းလွှင့်ခဲ့တယ်ဒီရေဒီယာကိုလှုပ်လို့ပတ်စံဝင်နေလို့ဟာအဆင်ပြေတယ်လို့လူတိုင်းရဲ့ feedback ကိုဟာပြန်ကြားရတဲ့အတွက်ဇာဒီရေရာကိုပြန်ပြီးဖော်ပြပေးပါမယ်ခင်ဗျာနော်ဒီရေရာကတော့အလွယ်လေးပါလာပြီးနေ့တရက်ထဲမှာပဲလုပ်လို့ရပါတယ်ကဲဆိုတော့ဆရာကဒီလိုတရလို့ပေးထားတဲ့ရေရာလေးဆရာကိုဖော်ပြပေးပါမယ်နော်ဆရာငယ်မိပါတယ်ဆရာကိုဟုတ်လားဒီရဲ့လိုတရရေရာကိုဆရာရှေ့ဟုတ်လားလုပ်ပေးရှေ့မှာတော့ဆရာရှေ့လာကသတင်းကြော်လာပြီးကဖော်ပြခဲ့ဘူးတဲ့ဒီရေရာကိုလုပ်ဖူးတဲ့သူများရှိရင်ဆရာကိုလုပ်ဖူးတယ်ဆိုတာလေးဖော်ပြောပေးပါအောင်ခင်ဗျာနော်ဆရာသိကြလို့ပါဒါကရေရမှာဘာတွေလိုအပ်လဲဆိုတော့မိမိကဖျောင်းနိုင်လိုအပ်မယ်မိမိကတနင်္ဂနွေဆိုတတိုင်းเนาะဘယ်လိုဖျောင်းနိုင်ဘာយ៉ាងဖြစ်ဖြစ်ရတယ်မိမိကတနင်္ဂနွေဆိုရင်တတိုင်းပေါ့တနင်္ဂနွေဆိုရင်နှစ်တိုင်းပေါ့အင်္ဂါဆိုရင်သုံးတိုင်းလိုအပ်ပါမယ်ဗုဒ္ဓဖူးဆို၄တိုင်းယာဟုဆို၈တိုင်းပေါ့ဇာသာပတိဆိုရင်၅တိုင်းလိုအပ်မယ်တောက်ကြာဆိုရင်၆တိုင်းလိုအပ်မယ်စနေဆိုရင်9တိုင်းလိုအပ်ပါမယ်เนาะဆိုတော့တနင်္ဂနွေဆိုရင်ဖျောင်းနိုင်တစ်တိုင်လိုအပ်မယ်တနင်္ဂနွေဆို2တိုင်လိုအပ်မယ်အင်္ဂါဆို3တိုင်လိုအပ်မယ်ဗုဒ္ဓဖူးဆို4တိုင်လိုအပ်မယ်ယာဟုဆို7တိုင်လိုအပ်မယ်ကြာသာပတိဆို5တိုင်လိုအပ်မယ်တောက်ကြာဆို6တိုင်လိုအပ်မယ်နော်စနေဆို9တိုင်လိုအပ်မယ်ဒီရက်ဖျောင်းနိုင်9တိုင်ဟုတ်လားမိမိရဲ့နေ့လာလိုက်တနင်္ဂနွေတရားတော့သက်သာတာပေါ့ဒီ9တိုင်ပေါ်မှာဒီဖျောင်းနိုင်ပေါ်မှာဘာយ៉ាងဖြစ်ဖြစ်ဆော့ပင်လေးနဲ့ရေးပြားနော်ဟုတ်လားမိုင်းခန့်ဆက်ကူပေါ်မှာဖြစ်ဖြစ်ဆော့ပင်လေးနဲ့ရေးငွေရေးကြီးအဆင်ပြေပါစေလို့ရေးပါသို့မဟုတ်ရင်လိုရာကိုရေးပါဟုတ်ဆရာလိုရုပ်ချော့ပါစေရေးမလားသို့မဟုတ်ဆရာလိုက်နေမတို့ကြည်ဦးတယ်အခုမှတို့တာလေယေရှုတင်ပါတယ်နော်အဲသို့မဟုတ်အလိုရှိရရေးမလားစာရွက်အဖြူပေါ်မှာရေးလို့ရပါတယ်နော်မိမိအလိုရှိရအောင်ရေးလို့ရပါတယ်စာရွက်အဖြူပေါ်မှာဥပမာပေါ့ငွေရေးကြီးအစဉ်ပြေပါစေကြီးနော်ငွေရေးကြီးအစဉ်ပြေပါစေကြီးဒါအပြင်နောက်တစ်ခုကဟိုဘယ်လိုပြောမလဲကျမ်းမာရေးမကောင်းတဲ့သူကကျမ်းမာပါစေလို့ရေးရေးเนาะဟုတ်လားဟိုနောက်တစ်ချက်ဒါကပါလေဆိုစီးပွားရေးလက်ပိတ်နေတဲ့သူကလက်လာပါပွင့်ပါစေလို့ရေးရေးမိမိအလိုရှိရကိုရေးလို့ရပါတယ်မိမိအလိုရှိရငွေကြီးကံကောင်းကြလားငွေကံကောင်းအောင်ရေးဟုတ်လားပတ်စံပြောင်းနေလားပတ်စံကောင်းအောင်ရေးပါရေးပြီးတဲ့အခါမိုင်းခန့်ဆက်ကူတော့မဟုတ်စာရွက်အဖြူဘယ်ရမှာရေးရေးเนาะဆရာတို့ဆိုမိုင်းခန့်ဆက်ကူပေါ့မိုင်းခန့်ဆက်ကူတော့မဟုတ်เนาะပါရေးရေးမိမိအလိုရှိရကိုရေးဒါပေမဲ့တဝေထုစာလုံးရေးစေနဲ့ဆုံးပါပါမယ်เนาะ
ဒီလိုမျိုးအလိုရှိအောင်ကြီးတနင်္ဂနွေဆိုတစ်တိုင်းတနင်္ဂနွေလားဆိုရင်နှစ်တိုင်းဖျောင်းနိုင်လို့မယ်နော်ဘာရောင်ဖြစ်ဖြစ်ရတယ်နော်အေဖိုးစာရွက်ရလာတယ်ရပါတယ်ခင်ဗျာနော်ဖြူတော့တော့မဟုတ်ပေါ်လွင်တော့အယောင်နဲ့ရပါတယ် yes ရတယ်နော်တချို့ကလူလေတွေနော်ဆရာကိုလုံးနဲ့ရေးတာဆရာကငွေရေးကြီးရေးအစင်ပြေပါစေဆရာကကိုလုံးနဲ့ရေးတာနော်ကြိုက်တာရေးလို့ရတယ်ဟုတ်ပါတယ်ခင်ဗျာတနင်္ဂနွေဆိုရင်တရွက်ပဲရေးရပါမယ်တနင်္ဂနွေဆိုနှစ်ရွက်ရေးရမယ်အင်္ဂါဆို၃ရွက်ရေးရမယ်ပေါ့နော်ဒီလိုမျိုးနဲ့ရေးရပါမယ်ဒါပြီးတဲ့အခါနော်ဆရာတို့ဒီရက်မိုင်းကန်ဆက်ကူဖြစ်ဖြစ်မိမိရေးထားတဲ့စာရွက်ကိုအရင်ဆုံးကော်လင်းနဲ့အဲ့ဒီကတ်မယ်နော်ဆရာကျွန်တော်ကထိုင်းမှာအလုပ်လုပ်နေတာတဲ့ဘာလို့ဖြစ်ဖြစ်လုပ်လို့ရပါလဲနော်ဆရာတို့ဒီလိုကော်လင်းနဲ့လိပ်ပတ်ရမယ်နော်တချို့ကကြာသာပရိဆိုတော့9တိုင်ပေါ့တောက်ကြဆိုတော့6တိုင်ပေါ့ဒီလိုမျိုးလိပ်ပတ်ရပါမယ်နော်ဒီလိုမျိုးလိပ်ပတ်ရပါမယ်နော်ဆိုတော့အလိုရှိအောင်ကြီးပေါ့နော်မိမိအနေနဲ့ဘာကိုရေးရည်သမီးစားတွေလည်းအစဉ်ပြေပါစေရေးရည်ရပါတယ်ဒီလိုရေးပြီးတဲ့အခါစာရေးရပါမယ်စာရေးပြီးမှကတ်ရပါမယ်နော်စာရေးပြီးမှကတ်ရပါမယ်နော်အရင်လာပြီးနေရလုတ်ပါတယ်အမှန်ပဲဗျာနော်တချို့တွေအများကြီးပါတယ်နော်စနေဆိုဘယ်နှရွက်လဲတဲ့စနေဆိုရင်9ရွက်ပါခင်ဗျာစနေဆိုရင်9တိုင်း9ရွက်လို့ပါတယ်เนาะဒါကြောင့်ဆရာကဒီလိုလေးရေးပြရပါမယ်เนาะအိမ်တော်ကြီးအတွက်ရေးရေးစီးပွားရေးလူမှုရေးကျန်းမာရေးအဆရှိတာအတွက်ရေးပါရေးပြီးတဲ့အခါဒီလိုလေးရေးပြီးတဲ့အခါတကယ်လို့เนาะတနင်္ဂနွေဆိုတစ်တိုင်းပဲပေါ့တနင်္ဂနွေတည်းကတော့ဒီညမှာတတ်တာတာပေါ့ဆရာတို့ကော်နဲ့ကတ်လိုက်မယ်နော်ဒီမှာကော်နဲ့ကတ်လိုက်တာတော့နော်ဒီလိုကတ်လိုက်ပြီပေါ့အာဖျောင်းလိုက်အောင်နော်ဆိုတော့ဒါကတော့ဆရာမိုင်းခံဆက်ကူတယ်တကယ်လို့စာရွက်ဖြူမှာလုပ်လဲရတယ်နော်လာပြီးနေ့မှာလုပ်နေ့ထွန်းထွန်းညထွန်းထွန်းရပါတယ်နော်အဆရာဒါပြီးတဲ့အခါဘယ်ရှိလုပ်လို့ရပါတယ်နော်အထဲမှာထားပြီးပတ်မှာပါစာကူအထဲကနေထားပတ်မှာပါနော်အထဲကနေထားပတ်မှာပါတကယ်လို့အပြင်မှာပတ်မိရင်ရောရပါတယ်เนาะအပြင်မှာပတ်မိရင်လည်းရပါတယ်ဘာမှမဖြစ်ပါဘူးအဓိကကတောင်းစုပြူတာရှောက်ရွက်ရေးတာတူရပါမလားတခုကိုပဲစုတောင်းရပါမယ်ရှောက်ရွက်လုံးတူတူရေးရပါမယ်ဓဏီအဖြစ်ဆိုတဲ့အခါဓဏီငွေဆိုရင်တတိုင်းဆိုတာမိမိရဲ့နံကိုကိုစားပြူတဲ့သဘောပဲဒါပြီးရအခါဆရာတို့အဲဒီအကိုဟလာဒီရပြောင်းနိုင်လေးကိုမိမိရဲ့အိမ်အပေါက်မှာတက္ကမအပေါက်ဝင်ပေါက်ခြံပေါက်မဟုတ်ဘူးเนาะအိမ်အပေါက်အိမ်အပေါက်မှာထွင်ရပါမယ်။နော်အိမ်အပေါက်မှာထွင်ရပါမယ်။နေထွင်ထွင်မနက်ထွင်ထွင်ညထွင်ထွင်6တိုင်လုံးတပြိုင်တည်းထွင်ထွင်တောက်ကြဆိုတော့စနေဆို9တိုင်လုံးတပြိုင်တည်းထွင်ထွင်တတိုင်းစီထွင်ထွင်သေးသေးကြီးကြီးရပါတဲ့။ဒါဆိုရင်အဆက်ဆာရရလက်ပွင့်ပြီးထူးထူးခြားခြားကံရရဲ့အထောက်အပံ့တွေရရှိလာစေမှာအသေးရပဲဖြစ်ပါတယ်။နော်ဆိုတော့ဒီလိုမျိုးထွင်တဲ့အခါမှာမိမိရဲ့လက်တွေပိတ်နေတာတွေပွင့်လာလိမ့်မယ်။အကောင်းဆုံးကတော့ညထွင်တာတော့ဆရာကပိုကောင်းတာပေါ့နော်ဆရာကပိုသဘောကျတယ်ဘာကြောင့်လဲဆိုတော့ညဆိုတော့ထင်းလင်းတိတာစီတာပေါ့တိုးတော့မနှက်ထွင်းလဲရပါတယ်เนาะခွန်တိုင်းလုံးမပူပါဘူးတထိုင်ကိုတရွက်ပါเนาะဆရာပြန်ပြောပါမယ်เนาะဖယောင်းနိုင်ကဒီလိုမျိုးထွင်းပြီးညထွင်းထွင်းနေထွင်းထွင်းပူစော်လို့ရပါတယ်ဟုတ်ပါတယ်တကားဖွင့်ထွင်းရမှာပါအိမ်ရဲ့အခန်းဝမှာမရပါဘူးအိမ်ရဲ့တကားဝင်ပေါက်မှာပါเนาะအကယ်၍မိမိကအခန်းနဲ့ငါနေတာဆိုရင်အခန်းမှာလုတ်ပေါ့ဖယောင်းနိုင်ကဘာយ៉ាងဖြစ်ဖြစ်ရတယ်ကဲပြန်ပြောပြမယ်နော်လာပြီနေ့မှာလှုပ်လို့ရမယ့်ရည်ရာအလိုရှိရာပြည့်စုံစေတယ်ဇာရွအဖြူသူမဟုတ်မိုင်းငန်ဆက်ကူလေးပေါ်မှာမိမိအလိုရှိရာရေးဥပမာပေါ့ငွေရေးကြေးရေးအစင်ပြေပါစေရေးရေးငွေကြေးအစင်ပြေပါစေရေးရေးတဝေထိုးစာလုံးရေးစီနဲ့ရေးရပါမယ်နော်ဘယ်လိုရေးရေးငွေရေးကြေးအစင်ပြေပါစေငွေကြေးအစင်ပြေပါစေရေးရေးပြီးတဲ့အခါမှာဖျောင်းနိုင်ကိုဘာយ៉ាងဖြစ်ဖြစ်သေသေးကြည်ကြည်စမောမော this bit အားလုံးရတယ်ဟလာအရှင်ပြောင်းဖျောင်းနိုင်ပုံမှာအဲ့ဒီရေးထားတဲ့ဟာလေးကိုကတ်ရပါမယ်ခမင်းစီးနဲ့ကတ်ကတ်ကော်နဲ့ကတ်ကတ်ဘားနဲ့ကတ်ကတ်ကတ်သွားရပြီဇတွင်းနဲ့ပဲကတ်ကတ်နော်ဒါပြီးတဲ့အခါမိမိအနေနဲ့မိမိရဟလာအဲ့ဒီဖျောင်းနိုင်ပုံမှာအလိုရှိရာရေးထားတယ်တနင်္ဂနွေဆိုတတိုင်း
နော်တက်ရွာပဲကြီးပြီးကပ်ပေါ့တထိုင်ကိုတက်ရွာနှုံးနဲ့ကပ်မယ်တနေ့လားဆိုနှစ်တိုင်းတထိုင်ကိုနှစ်ရွာနှုံးနဲ့ကပ်မယ်အန်တနှစ်တိုင်းကိုနှစ်ရွာပေါ့နော်ဟုတ်လားအင်္ဂါဆိုတော့သုံးတိုင်းဗုဒ္ဓဘူးဆိုတော့လေးတိုင်းရာဟုဆိုတော့ချက်တိုင်းဘောပင်နဲ့ရေးလဲရတယ်ဘာနဲ့ရေးရရတယ်ဗျာနော်ဟုတ်လားပြီးရခါကြာစာပတိဆိုတော့ငါးတိုင်းတောက်ကြဆို၆တိုင်းစနေစဉ်ခုနှစ်တိုင်းကဲတနေ့ကိုနေဆို၁လုံးမှတ်တနေ့လားနှစ်အင်္ဂါသုံးဗုဒ္ဓဘူးလေးရာဟု၈ကြစားပါရင်ငါတောက်ကြ60နှစ်ခွန်ကို့အတွက်ကိုလောက်ရမှာပါနော်ကို့အတွက်ကိုလောက်ရမှာပါဒါပြီးတဲ့အခါဒီရဲ့ဆာရွက်လေးမှာကတ်ပြီးတော့နေမှာထွန်းထွန်းညမှာထွန်းထွန်းအရာရာအဆင်ပြေစေဖို့အတွက်လာပြီးနေမှာကို့ဟာကို့ထွန်းထားပြီးတော့ဆာရွက်ဟာလားငါးတိုင်ဆို၅မျိုးမရေးပါနဲ့တစ်မျိုးပဲရပါမယ်တစ်ခါပဲဆူတောင်းအောင်မယ်နော်လောဘကြီးရင်လည်းမရဘူးပြန်နော်ဆူတောင်းတာမှများစေနဲ့ဥပမာပေါ့ငွေကြီးအစင်ပြေပါစေဆိုငွေကြီးအစင်ပြေစေဖို့ဆရာတိုင်းမှာရေးဒါပြီးတဲ့အခါတတိုင်းစင်းစီထွင်းထွင်းခုနှစ်တိုင်းလုံးထွင်းထွင်းငါးတိုင်းလုံးထွင်းထွင်းကြိုက်တယ်လို့ထွင်းလို့ရပါတယ်နော်နောက်တစ်ခုကဖျောင်းနိုင်ကိုမကြပါဘူးနော်ဘာလို့မကြလဲဆိုတော့စက်ကူးတို့မိုင်းကန်းတို့ကအင်မတန်မြန်ပါတယ်အင်မတန်မြန်ပါတယ်မီးလောင်ဟုတ်လားဟုံးဟုံးဟုံးတောက်ပဲဒီခါမှမီးညွန်လေးတွေတက်လာတာမျိုးလေးသူတို့ရှာရှာနမိတ်ပြတာမျိုးတွေစာနာပြုတ်ကြည့်ပါဥပမာပေါ့ဒီရဲ့ရတရားဟာအစွမ်းတက်တိထက်တယ်ဆိုရင်မီးညွန့်တက်ပြပါပေါ့ဒါမှမဟုတ်အတန်ထွက်ပြီးတော့ချက်ချက်ဝေါ်ဝေါ်အဲ့လိုပေါ့ထူးထူးဆန်းဆန်းပြပါဆိုပြီးမိမိစိတ်ထဲကနေပြီးတော့ပြုတ်ကြည့်ကြည့်ပါတကယ်ကိုအစွမ်းထက်ပါလေယုံကြည်စိတ်နဲ့ပေါင်းဆက်လို့လက်ခံပေါင်းခတ်ပြောနေတာပါဆိုတော့ကောင်းပြီဒီရတရားလုံးလိုက်ရင်မိမိတို့ပိတ်နေတဲ့လက်တွေလာပြင်းနေမှာအင်မတန်ကိုလက်ခံပေါင်းခတ်အောင်ဝင်လာပြီးငွေကြေးစည်းစင်းအောင်မြင်လာမယ်ဆိုတဲ့အကြောင်းဆရာပြောပါတယ်အဲ့ဒါကလုံတရရတရားပါဒီတခါမှာတော့ယရရားလေးတစ်ခုထည့်ပေးထားတယ်ဆရာကတိတ်ပြောလို့မရှိတဲ့ယရရားရှစ်သူသမီးရည်စားတွေမြဲကျင်တပါဆိုရင်ဒီဆရာပြောတဲ့ယရရားလေးကိုလုပ်ပါရှစ်သူသမီးရည်စားတွေအစင်ဟာလာကိုကိုပိုရှစ်အောင်တက်တက်လို့ရှစ်အောင်မကွဲမကွာမခွဲမခွာအောင်ရှစ်ကျင်ပါလေဆိုရင်လာပြင်းနေတဲ့ယရထဲမှာလုပ်လို့ရတဲ့ယရရားဖြစ်ပါတယ်ဒါကိုတော်တော်များများတော့သိကြပါမယ်ဆရာထင်းတဲ့အဘဆရာဒေါက်တာမင်းတင်ခါရဲ့ယရိယာဖြစ်ပါလိမ့်မယ်တိုးတော့ဟာလာဆရာတော်တော်များများသိကြပါတယ်တချို့ဆိုလူတိုင်းသိကြပါတယ်ဟာလျှောက်တိုင်းပူးဆိုတာဘယ်လိုပူးရမှာလဲဒီလိုလုံးပြီးထွင်ရမှာလားဘယ်လိုထွင်မှာတော့ခမရအိမ်မှာမိထလောင်နေဦးမယ်နော်အဲမိရောကယူဆိုင်တော့ခဏနေကြတော့ဆရာယရိယာလုံးမှာမိလောင်နေမလုံးနဲ့အုံဖွားလွဲပါစီနော်ဆရာရေဟုတ်တယ်တဲ့ပြီးတဲ့လာပြီးကလောက်တာအရန်ထူချားတယ်တဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကဲဒါဆိုရင်အခုအရှိရင်းနဲ့ပတ်သက်ပြီးပြောပြပါမယ်နော်မိမိရဲ့ချစ်သူရည်စားပို့ရှစ်အောင်ဒုမဟုတ်မိမိကိုမခွဲသွားအောင်မိမိရည်စားမိမိပေါ်မှာဖီလင်ပြတ်အာရုံမလာဖြစ်နေတာမျိုးတေပျောက်သွားအောင်ပို့ပို့ချစ်အောင်ဆိုတော့မိမိအပေါ်ပို့ပို့ချစ်အောင်တတဲလို့ချစ်အောင်တချို့ကရှိတယ်လေနော်ဆရာကြီးတို့တခါကောင်းမှလေးတယောက်ဘေးတင်လာကြည့်တာဆရာကျမမှကျမဖြစ်အောင်လုပ်ပေးပါလားဆရာလေးရွယ်ပြီးပြောလိုက်တယ်အေးအိမ်နာတက်ရင်တော့ဂျောပို့ခေါ်အောင်လုပ်ပေးမယ်လို့။နော်ဒီလိုမျိုးတွေလည်းရှိတယ်နော်။ဆိုတော့ဒီလိုမျိုးတွေတက်တက်လို့ရှင်အောင်ဆရာကရပါတယ်အိမ်ပေါ့ဝါဆိုအတက်အစင်းမှလည်းရပါတယ်နော်။ဆိုတော့အဲ့ဒီလိုမျိုးတွေအတွက်အရှိအောင်နှစ်အောင်နော်အဲဒီလိုလေးလုပ်ပေးရပါမယ်။အလွယ်လေးပါလူတိုင်းသိပါတယ်တော်တော်များများမိမိရဲ့ရှစ်သူနာမည်ကိုမှန်ပေါ်မှာရေးရပါမယ်။မှန်ရဲ့နော်မှန်လေးတစ်ချက်ပေါ့ဒါကကြည်မှန်လေးတစ်ချက်မိမိရှစ်သူရည်စားနာမည်ပေါ့အဲမောင်ဘဆိုမောင်ဘပေါ့နော်မောင်နီဆိုမောင်နီမောင်ဖြူဆိုမောင်ဖြူမောင်မဲဆိုမောင်မဲမတ်ဟဝါမတ်ဘဒူမောင်ဘဒူရေးပါဒါပေမဲ့မောင်မထည့်လို့မရပါဘူးမိမိရှစ်သူရည်စားကဥပမာပေါ့မိမိရှစ်သူရည်စားကဟုတ်ထောင်းနိုင်ပဲထားပါတော့ဒါဆိုရင်မောင်ထွန်းနိုင်ဥထွန်းနိုင်လို့မရပါဘူးထွန်းနိုင်ပဲရမယ်မောင်မဟာတက်เสียမလို့ဥပမာပေါ့အဲဟိုမိမိရည်စားကဟိုစပယ်ပေါ့မစပယ်ပေါ့ဒေါ်စပယ်လို့မရအောင်စပယ်ပဲရပါမယ်တချို့ကလည်း၈၀နီးဆိုတာတွေကလာသိတယ်เนาะဒါကြောင့်မလို့မထည့်ရပါဘူးဘာမှနာမည်ဆိုနာမည်ပဲရရမယ်နာမည်ရေးပြီးတဲ့အခါလာပြီးနေမှာညပိုင်းလောက်ရပါမယ်နာမည်မောင်သွားရင်ကိုညပေါ့လာပြီးနေမှာမှန်လေးကြိုင်ပြီးတော့ဥပမာပေါ့နာမည်လေးကိုခေါ်ရတယ်စပယ်ကြီးဥပမာစပယ်ပဲထားပါတော့เนา
စပယ်ဒီပါရင်ဆရာကို wise ဒီပဲအောင်နေမယ်ဟုတ်လားစပယ်တို့နစ်စီတို့ကျဲစင်းတို့လာမင်းတို့ဟုတ်လားဆရာဒါပြီးတဲ့အခါဒါပြီးတဲ့အခါဥပမာပေါ့စပယ်ကြီးပေါ့ဥပမာပေါ့ကျဲစင်းကြီးပေါ့တချို့ကလာမင်းကြီးပေါ့နော်ငါကလည်းမင်းအတွက်မင်းကလည်းငါအတွက်ဘာဆိုပြီးတော့အဲ့ဒီမှန်ကိုရိုက်ခွဲရပါမယ်ဥပမာပေါ့နစ်စီမင်းမအပ်တဲ့ဆရာမတိုက်ရိုက်ပဲနှက်စီမယ်နှက်စီမယ်ငါကလည်းမင်းအတွက်မင်းကလည်းငါအတွက်ပါဆိုပြီးမှန်ကိုရိုက်ခွဲလာနော်နှက်စီမယ်ငါကလည်းမင်းအတွက်မင်းကလည်းငါအတွက်ပါဆိုပြီးအဲ့ဒီဟာကိုရိုက်ခွဲလာနော်ခွဲပြီးတဲ့မှန်ဘယ်နှထားမလဲတဲ့လွန့်ပြပေါ့ကောက်ပြီးတော့မှန်ရဲ့နောက်မှာမဟုတ်ပါဘူးမှန်ပေါ်မှာပါနော်ကိုကသူနဲ့ကြည်နေတဲ့သဘောပဲကိုရုပ်ကိုမြင်တာကိုကြီးစားအမြင်အမျက်နာလို့သဘောထားနားလိုက်ပါလေဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เสียยันนี่พอปะกินในเยเดียานี่ဖြစ်ပါတယ်เนาะလောပါမယ်ရှင်ကလာပြီးနေ့အတွင်းမှာကြိုက်တဲ့ရှင်လို့ပါနေ့ညမခွဲပါဘူးဟောဒါပေမဲ့ဆွမ်းနာတမီကြီးစားတွေအတွက်ကတော့ညပဲရပါမယ်လာထွက်တဲ့ရှင်မှာဘာရောင်နဲ့ရေးရေးရပါတယ်မှန်ဝိုင်းဝိုင်းပြပြလုံလုံချက်ချက်ဘဲဥပုံဖြစ်ဖြစ်ရပါတယ်ကဲဒါဆိုเสียတို့နားလိုက်ကြတော့ဗျเนาะ